င်္ဂလာပါရှင်စံတော်ချိန်ကပတ်စံတင်ဆက်ပေးနေကြဖြစ်တဲ့နိပညာရဝစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီဘက်မှာပထမဆုံးတင်ဆက်ပေးမယ့်နိပညာကျောင်းအရာကတော့မာစီဒီကတသက်နိဗ္ဗာန်မှာဘရိပြဒနာကြောင့်စစ်ဆေးရန်ပြန်လည်ခေါ်ယူတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါပါဆာမနီကားကုမ္ပဏီဖြစ်တဲ့မာစီဒီကုမ္ပဏီကထုတ်လုပ်ထားတဲ့ကားတွေမှာဘရိစနစ်ပြဒနာရှိနေတာကြောင့်ကဘာတော်မှာရောင်းချပြီးသားကားစီးရေတသက်နိဗ္ဗာန်ကိုစစ်ဆေးမှုပြုဖို့အတွက်ကုမ္ပဏီကထုတ်ပြန်လိုက်ပါတယ်အဲဒီကားတွေမှာပါဝင်တဲ့ဘရိတ်ရဲ့ဆွမ်းဆောင်နိုင်မှုမှာပြဿနာရှိနေတာကြောင့်ရှင်းပိုင်ရှင်တွေကိုကုမ္ပဏီကဆက်သွယ်နေတယ်လို့ဆိုပါတယ်။ပြန်လည်သိသိရမှာဂျာမနီကရောင်းချထားပြီးသားကားအစီးရေ 9,000 ပါဝင်စုစုပေါင်း 9,300,400 စီးထိရှိပါတယ်။အဲဒီကားတွေပြန်သိမ်းတဲ့လုပ်ငန်းစဉ်ကိုစစ်စင်စတင်နေပြီးချွေရင်းနိုင်ခြေရှိတဲ့ကားတွေကိုစစ်ဆေးခြင်းနဲ့လိုအပ်ရင်အစိတ်ပိုင်းစားထိုးတာတွေပါဝင်မယ်လို့ဆိုပါတယ်။မာစီဒီယာဘေးကင်းလုံခြုံမှုဆိုင်ရာအားနည်းချက်ကြောင့်ဆိုကပြီးခဲ့တဲ့နှစ်ကလည်းကုမ္ပဏီထုတ်ကားအစီးရေတသန်းနီးပါးကိုပြန်သိမ်းခဲ့မှုပါတယ်။လက်ရှိမှာဘရိတ်စနစ်ကြောင့်ပြန်သိမ်းမဲ့ကားတွေကတော့2004ခုနှစ်ကနေ2015ခုနှစ်တွင်ထုတ်လို့ရောင်းချခဲ့တဲ့ MLS Geo City SUVs တွေနဲ့ R-Class Luxury Minivan တွေဖြစ်တယ်လို့ကုမ္ပဏီကဆိုပါတယ်။ဆက်လာပြီးတော့နောက်ထပ်နည်းပညာသတင်းပုံနေနဲ့ကယ်လီဖိုးနီးယားမှာမောင်းသူမဲ့တိုက်စီဝင်ဆောင်မှုစတင်ရန် GM ကုမ္ပဏီစီစဉ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။အမေရိကန်မော်တော်ကားကုမ္ပဏီကြီးဖြစ်တဲ့ General Motor ဟာကယ်လီဖိုးနီးယားပြည်နယ်မှာမောင်းသူမဲ့တိုက်စီဝင်ဆောင်မှုကိုစတင်တော့မှာပဲဖြစ်ပါတယ်။ပြည်နယ်အာဏာပိုင်တွေဟာကုမ္ပဏီရဲ့အပြည့်အဝမောင်းသူမဲ့တိုက်စီဝင်ဆောင်မှုကိုပထမဆုံးခွင့်ပြုချက်ပေးခဲ့ကြောင်း General Motor ကပြောပါတယ်။ကုမ္ပဏီကမောင်းသူမဲ့မော်တော်ယာဉ်ယူနစ်တစ်ခုကလျှက်စစ်ဆွဲရင်တော့မောင်းသူမဲ့တက္ကစီအစီးရေ30ကိုပြည်내တွင်းမှာရှိတဲ့ဆန်ဖရန်စစ္စကိုမှာစတင်ပြေးဆွဲဖို့ကိုစီစဉ်နေပါတယ်။ဒါဟာအမေရိကန်ရဲ့အဓိကမြို့ကြီးတစ်မြို့မှာပထမဆုံးနဲ့တခုရီးသောမောင်းသူမဲ့တက္ကစီဝန်ဆောင်မှုဖြစ်တယ်လို့လည်းကုမ္ပဏီဘက်ကထုတ်ဖော်ပြောဆိုထားပါတယ်။လက်ရှိမှာတော့အဲ့တက္ကစီတွေကိုညာ10နာရီကနေနောက်တနေ့နံနက်6နာရီထိသာပြေးဆွဲဖို့ဖြစ်ပြီးအမြင့်ဆုံးအမြန်နှုံးအနေနဲ့တနာရီကို48ကီလိုမီတာမောင်းနှင်နိုင်တယ်လို့ဆိုပါတယ်။အမေရိကမှာမောင်းသူမဲ့မော်တော်ယာဉ်နည်းပညာတွေဟာကုမ္ပဏီကြီးတွေကြားမှာအပြိုင်ဆိုင်ဖြစ်နေပြီးတော့နည်းပညာကုမ္ပဏီကြီးဖြစ်တဲ့ Alphabet ရဲ့လက်ခွဲတစ်ခုဖြစ်တဲ့ Waymo က Arizona ပြည်နယ်မှာမောင်းသူမဲ့တက္ကစီဝန်ဆောင်မှုကို2020ပြည်နယ်တွင်ကမိတ်ဆက်ခဲ့ပါတယ်။ဆက်လာပြီးတော့နောက်ဆုံးနည်းပညာသတင်းပုံနေနဲ့စမတ်ဖုန်းလုံးရည်တန်30ရှော့ချထုတ်လုပ်ပွဲရှိနေတဲ့ Samsung ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။တောင်ကိုရီးယားအခြေစား Samsung ကုမ္ပဏီက2022ခုနှစ်အတွင်းမှာစမတ်ဖုန်းလုံးရည်တန်30ထိရှော့ချထုတ်လုပ်သွားပွဲရှိတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အခုလိုရှော့ချထုတ်လုပ်ရတဲ့အဓိကအကြောင်းရင်းတွေကတော့ငွေကြေးဖောင်းပွားမှုနဲ့နောက်ဆက်တွဲစားသုံးသူ3ချိန်လက်ရှိမှာဖြစ်ပေါ်နေတယ်။ Semiconductor ထုတ်ကုန်တွေပြတ်လတ်မှုနဲ့ယူကရိန်းစစ်ပွဲကြေတိုးကြောင့်ဖြစ်တယ်လို့ဆိုပါတယ်။ Samsung က2022ခုနှစ်တွင်စမတ်ဖုန်းအလုံးရေတန်330ထိထုတ်လုပ်ဖို့ကိုကနဦးစီစဉ်ထားပေမယ့်အထက်ပါအခြေအနေတွေကြောင့်အလုံးရေတန်280သာထုတ်လုပ်သွားပွဲရှိတယ်လို့သတင်းတွေကဆိုပါတယ်။ယခုနှစ်ပထမ3လပတ်တွင် Samsung ဟာစမတ်ဖုန်းအလုံးရေ 83.8 တန်းထိရောင်းချခဲ့ပြီးစံချိန်တင်ဝင်ငွေရရှိခဲ့ပေမယ့်လက်ရှိမှာဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့်သူ့ရဲ့ထုတ်လုပ်မှုရှိမှန်းချက်တွေကိုချိန်ဆနေပုံရပါတယ်။ Apple ဟာ iPhone SE ထုတ်လုပ်မှုကို20ရာခိုင်နှုန်းထိရှော့ချထုတ်လုပ်သွားမယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်။ဒီကနေ့ရဲ့နှီးပညာရဝန်းစီစဉ်ကိုတော့ဒီလောက်နဲ့ပဲရန်သားပြသည်ရှင်။နောက်သတင်းပတ်တွေမှာလည်းစားစိတ်ဝင်စားဝတ်ကောင်းတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်။